ဒီနေ့ခ AI မြင်းပညာတွေတအားတိုးတက်လာတဲ့အများကျွန်မတို့လက်ထဲမှာငွေပွေးကပိုက်ပိုက်ထားမိပြီ။ကျွန်မကထမင်းစားနေရင်သွားရင်လာရင်နောက်ဆုံးရေချိုးခန်းဝင်ရင်နောက်ပါတည်င်းအချက်လက်တွေကိုအမြဲတမ်းနားထောင်ပြီးတော့စုဆောင်းနေတာဘယ်လိုပြန်ပြီးတော့အသုံးချရမလဲဆိုတာပေါ့မူတည်ပြီးတော့ဆိုတော့အခုကဒါထမင်းစားနေရင်ထလာတာဒီအကြောင်းလေးကိုအရန်မျှဝေပေးခြင်းလို့ကျွန်မသိသိချင်းမှာနော်။ရှက်ရှက်ပါပါတငယ်ချင်းမလေးတယောက်ပဲရှိရသူနဲ့ကတော့အပြင်မှာလူလူချင်းအမြဲတမ်းထိတွေ့ဆက်ဆံနေကြဆိုတော့တလောကဟုတ်တယ်သူကတငယ်ချင်းရဲ့ဒါနော်တငယ်ချင်းချင်းစကားပြောနေတာအိမ်မှာထိုင်ပြီးတော့ Miss Gram ပြိုင်ပွဲမှာတဲ့ဥရာတွေဖြစ်ကုန်ကြပြီတဲ့ကျွန်မကပွဲတွေတိတ်ကြည့်တယ်လူမဟုတ်တော့ဟုတ်လားဆိုပြီးတော့အဲ့ညက်နေမှာပြောခဲ့ပြီးညအိမ်ပြန်ရောက်တော့ TikTok ပေါ်တက်လိုက်တဲ့အချိန်မှာသူစားနေအဲ့ဒီတဲ့င်းနေပဲကျမရှိတက်လာကျမတို့အချက်ချင်းဖုန်းဆက်ဟေးငါရှိကိုညနေရဒီလိုလေးပြောလိုက်သေးတယ်ဒီတဲ့င်းနေတက်လာတဲ့ကြီးစန်းတိုက်ဆိုင်မှုတခါတည်းထားမိတယ်ပြခါအဲကျမရဲ့ဒီကောင်လေးနဲ့စကားပြောတယ်စကားပြောတဲ့အခါမှာသူနဲ့ကတော့ LDIS ဖြစ်တဲ့အတွက်ကြောင့်မလို့ဒီ Messenger ကနေပြောတာပေါ့ Thomas Alva Edison အကြောင်းကိုပြောကြတာပြောနေရင်းနဲ့ထူးထူးဆန်းဆန်းကျမ TikTok ပေါ်တက်လိုက်တဲ့အချိန်မှာ Edison ရဲ့ဓာတ်ပုံနဲ့post ဒီကျမကိုလာပြပြီးတယ်။သူ့အချက်ချင်းပဲကျမပပြောလိုက်တယ်။ဟဲကြီးကြီးကြီးစန်းထူးဆန်းလိုက်တာ။ငါတို့ခုနလေးကမှဒီအကြောင်းပြောနေတယ်။အခုဒီ post တွေငါ့ဘုံမှာလာပေါ်တယ်ကြီးစန်းဆိုပြီးတော့ဒလူသတိထားမိတာတစ်ခါကနေနှစ်ခါဖြစ်လာတဲ့အခါမှာကျမနည်းနည်း AI ကိုတန်တရားဝင်လာ။အိုးဘာပြောကောင်းမလဲ။ကျမတန်တရားလုံးဝမမအောင်။ကျမတို့တွေ application တစ်ခုခု download ဆွဲကြတယ်။အဲ့ဒီအခါမှာသူက camera ကိုအလားအောင်ခွင့်ပြုမလား။မေးတယ်လေ။ကျမတို့ကအလားအောင်ခွင့်ပြုပါတယ်နှိပ်လိုက်တာမျိုးရှိတယ်ဟုတ်ပြီဒီ music အတန်ဖိုင်တွေကိုအလားအောင်ခွင့်ပြုမလားခွင့်ပြုပါတယ်ဒီ application ကိုသုံးဖို့အတွက်ဆိုပြီးတော့နှိပ်လိုက်ကြတာရှိတယ်ကျမတို့ကလွယ်လွယ်လေးပဲနော်ဘာလို့လဲအဲ့ဒီလို့မနှိပ်လိုက်ရင်ကျမတို့အဲ့ဒီကနေတဆင်ဒါတွေသုံးလို့မရဘူးလေဒါကြောင့်မလို့ကျမတို့ကနှိပ်ပေးလိုက်တယ်အဲ့ဒီနောက်မှာပြဿနာတွေစတက်ကုန်တာပဲစတက်ကျမတို့ရဲ့ account တွေကို password ခံထားလို့ဒါတခြားလူပုဂ္ဂိုလ်တယောက်ကဝင်ကြည့်လို့မရတာသို့တော်လေAI ရဲ့တီထွင်ထားတဲ့ဤပညာသည်သူတို့ရဲ့ထိန်းချုပ်ထားတဲ့ server ကြီးကနေပြီးတော့ကျမတို့ဘာပြောနေတယ်ဘာအလိုဆန္ဒရှိတယ်ဆိုတာကို recording အသံဖိုင်လေးကနေလည်းနားထောင်ပြီးတော့ပို့လွှတ်ပေးနိုင်တယ် artificial intelligence အလုပ်လုပ်ပုံတော့ဟဲ့ဒီ camera ပေါက်ကလေးကနေလည်းကျမတို့တွေကို CCTV လို24လာရီလုံးကြည့်နေနိုင်တယ်တိတ်အရေးကြီးတဲ့အကြောင်းကိုဒီနေရာမှာစပြီးကျမမှားပါမယ်ကျမတို့တွေတယောက်နဲ့တယောက်စကားပြောတဲ့အခါမှာဖုန်းကတော့အမြဲတမ်းကိုယ်နဲ့မလန်းမကန်မှာရှိနေပါပဲအင်တာနက်ပိတ်ထားပါဖြစ်နိုင်ရင် airplane တင်ထားပါအရေးကြီးတဲ့စကားတွေပြောမယ်ဆိုရင်ဒီဖုန်းကကျမတို့အတန်တွေကိုအင်တာနက်ဖွင့်ထားတာနဲ့အမျှ recording ကနောက်ခံမှာအလုံးလုံးနေပြီးတော့ server တစ်ခုလုံးကနေပြီးတော့အတန်ဖန်ထားသလိုနားထောင်နိုင်စမ်းရှိတယ်ဒါကို AI ကကျမတို့ရဲ့အဲ့ဒီပြောဆိုနေတဲ့အချက်လက်တွေကိုအသုံးချပြီးတော့ကျမတို့ဗာကြိုက်တဲ့ဗာလိုချင်တဲ့ကိုစူဆောင်းပြီးတော့ဒါသူတို့ရဲ့အကျိုးမြတ်တဲ့သူတို့လုပ်နေတာလေဒီပိုင်းပေါ့နော်စူဆောင်းပြီးတော့ကျမတို့စီကိုလိုချင်တာကိုလာပို့လို့ပေးတာကဲဒီဖုန်းကိုဘေးနားချထားတော့လေကျမတို့ပြောတဲ့စကားတွေပေါ်မှာအခြေခံပြီး AI ကကျမတို့လိုချင်တာတွေကိုမျက်စိရှိပို့လာပေးရတယ်ဘလောက်အံ့ဩဖို့ကောင်းလဲနောက်တစ်ချက်ကျမပို့ဆိုတယ်ကျမဆိုရင်ရေချိုးခန်းဝင်လို့ရှိရင်ဖုန်းကိုအမြဲတမ်းယူသွားတယ်ယူသွားပြီးတော့ကျမကဖုန်းကိုကိုနဲ့ဒီမျက်နှာချင်းဆိုင်ဘက်မှာထောင်ထားပြီးတော့အာ YouTube လိုဘာလို့ဖွင့်ထားရပေါ့နော် Bluetooth ပေါင်းနဲ့ join ထားပြီးတော့ကျမလေ့လာရမယ်အတန်ဖိုင်ကိုကျမနားထောင်ရင်းထဲမှာရေချိုးတဲ့အလုပ်တွေလောက်တာဆိုတော့အိုးဒီကင်မရာဒီ24နာရီ CCTV လို့ server ကြီးကစောင့်ကြည့်နေတာ AI ကြီးကစောင့်ကြည့်နေတာမျက်ကလည်းဖွင့်ထားသေးတယ်ဆိုတော့ပြီးသွားပြီကျမတို့တွေရဲ့ data တွေဟာအိုးကြက်သိမ်းထောင်ထားတယ်ဘလောက်တောင်မှအဲ့ server တွေရှိမှသွားရောက်နေလိုက်ပြီလေဆိုတာနော်ဒါကျမတို့တွေကဘာမှမဟုတ်သေးတဲ့အတွက်ကြောင့်မလို့တကယ်သာနိုင်ငံရေးကြီးရဲ့လျှို့ဝှက်ချက်တွေကိုဆက်တွေးကြည့်လိုက်တော့နော်ဆိုတော့ဒါတောင်မှနော်ကိုကခွင့်မပြုလိုက်ဘူးကို့ဖာသာဖုန်းတစ်လုံးကိုအနာထားယုံနဲ့ကို့ကိုတစ္ဆာဖောက်ခံနေရတာမွေပွေးကပိုက်ပိုက်ထားခံနေရတာနော်ဒါကြောင့်မလို့ကျမကအထူးမှားခြင်းနဲ့messenger ပဲလုံခြုံပါတယ် telegram ပဲလုံခြုံပါတယ်ဆိုပြီးကိုယ့်ရဲ့မဟုတ်မဟုတ်ပုံတွေလည်းတစ်ဖက်ကိုပို့တာတွေအပို့ယူတယ်မလုပ်ပါနဲ့ internet line ကနေပြီးတော့ကိုယ့်ရဲ့အသက်အိုးအိမ်စီးစိမ်အရက်ကုန်သိခါဘဝတွေအများကြီးထိခိုက်နိုင်တယ်နော်ထိခိုက်နိုင်တယ်မစင်မချင်းနေဒီနေ့မှာအရန်လုံနေကြတယ်ဒါနဲ့လောက်ပိုင်းစားတော့နေရင်တော့ကျွန်မလည်းမသိဘူးပေါ့နော်မိကောင်ဖခင်ဒါတာသမီးတွေကိုယ့်ရဲ့ဒီနယ်ပယ်မှာစီးပွားရှာတာမဟုတ်တဲ့လူတွေဆိုရင်တော့တတိကြီးကြီးထားဖို့ကျွန်မမှားခြင်းနဲ့ internet ပိတ်ထားပါ
phone camera đi gu, trên này đó mà cô bác cô mà lấy tháo bàn này, ấy gì đấy cái sao đi gu, lâu cái này đấy chơi mà, internet mà lấy cô ấy data đi gu, xe thay ấy, tụi nhà nó mua nhiều gu, hậu đệ, AI nhà nó tì bài đấy, chớ mà lúc chăng gu, chớ mà lúc thay bộ tì ra đi, AI mà, AI tay ấy, tất chết thế này tì quá lấy mày, thế thì chỉ tháo ra bà.